တိထားရမယ့်မြေမြုပ်မိုင်းအမျိုးအစားတွေက၃တွေလေပောက်ကွဲရင်လူသာမမဟုတ်ဒရိစံလေးကိုဒဏ်ရာပြင်းပြင်းထန်ထန်ရစီနိုင်အသက်သေနိုင်နဲ့မြေမြုပ်မိုင်းတွေထဲမှာလူသက်မြေမြုပ်မိုင်းတွေနဲ့ဂျင်းဖြက်မိုင်းတွေပါဝင်ပါတယ်လူသက်မြေမြုပ်မိုင်းတွေဖြစ်တဲ့ရုပ်ချီးပောက်ကွဲမိုင်းနဲ့အစအထွတ်လူတမိုင်းပောက်ကွဲမိုင်းတွေကြောင့်ထိခိုက်ကံစားခဲ့ရတဲ့ဖြစ်စဉ်တွေနဲ့အများကြီးရှိပါတယ်ဂျင်းဖြက်မိုင်းကတော့ဂျင်းတွေကိုဖျက်ဆီးဖို့အတွက်ရည်ရွယ်ပါတယ် ဒုတိယမြေမြောက်မိုင်းတွေထက်အွေအစအဖို့ကြီးပြီးပောက်ခွဲအားလင်းပုံမှုပြင်းထန်နေရှိပါရဲ့။မေးအောင်လိုက်အခြေဆိုင်တဲ့နေပြေတော့ကိုထိုးပေါက်နိုင်မှလားဆိုတော့မောင်ဝိတ်ရေးတာတဲ့စောင်းပါကိုတင်းပြပြီးပါမယ်။ရှャမြောက်ရှမ်းတောင် တောင်ပိုင်းစစ်တီတာရခိုင်ပြည်နယ်အပအဝင်တနင်္သာရီလုံကိုစစ်ရင်ဆိုင်ထားရတဲ့စစ်ကောင်စီအနေနဲ့နေပြည်တော်နဲ့အနီးဆုံးအထည်တော်လိုင်းရင်အားစုတွေရဲ့ထိုးပေါက်လာမှုကိုမတိဘဲမနေပါဘူးမတက်တာလို့သာမျက်စိစုံမှိတ်နေရပေမဲ့မျိုးတွေကိုအတီးခံပြီးရှောင်ယူစရာမလိုဘူးဒါပေမဲ့လုံရင်လို့တလို့တော့ဝင်းတိုက်မှာပဲအတိတ်ကကြာတာတော့ သူတို့ရဲ့အသေးနှလုံးဖြစ်တဲ့နေပြည်တော်ကိုဘလို့ထိုးဖောက်မလဲဆိုတာကျွန်တော်တို့စဉ်းစားရမှာပဲလို့ခင်ယူရဲ့ပြောရေးဆိုခွင့်ရှိသူပရိုဆိုတော်နီကဖေဗရူလာ22ရက်နေ့မှာထုတ်ဖော်ပြောဆိုထားပါတယ်။အခုလိုပြောဆိုမှုအပေါ်စကောင်းစီတပ်တွေအနေနဲ့အာနာသိန်းခါစာချင်းတွေကလလွှတ်စပေးမနေရဲတော့တာတေချာပါပဲ။ ဘရိုဆိုတော်နီပြောခဲ့သလိုပါပဲစစ်ကောင်စီရဲ့အသေးနှလုံးဖြစ်တဲ့နေပြည်တော်ကိုထိုးဖောက်နိုင်တဲ့လမ်းတွေထဲမှာကရင်ပြည်နယ်နဲ့ပခိုးတိုင်းအတွင်ကစစ်တောင်းမြင့်ရှေ့ဘက်ကမ်းမှအနောက်ဘက်ကမ်းထိတော်လှန်ရေးတပ်ဖွဲ့တွေရဲ့တရွေ့ရွေ့လှုပ်ရှားမှုတွေပေါ်ဝင်มาတဲ့အတိတ်သာဆုံးဆိုရင်2024ခုနှစ်ဖေဖော်ဝါရီလအတွင်းမှာဖြစ်ပွားခဲ့တဲ့နေပြည်တော်မှာမိုင်90ခန့်အကွာတောင်ငူရေတားရှိမြို့နယ်ရှိ ကျွရွာတွေထဲကတိုက်ပွဲတွေပဲဖြစ်ပါတယ်ဖေဘရီ14ရက်နေ့ကရေတာရှိမြို့နယ်ဒူတန်းရွာအနီးတိုက်ပွဲတွေတွင်စစ်ကောင်စီ40ခန်းကိုတွန်လိုင်းတပ်ဖွဲ့တွေဖက်ကရှင်းလင်းနိုင်ခဲ့ကြောင်းသိရပါတယ်နောက်ထပ်လဲပကိုးတိုင်းထန်းတပင်ဇေယျကြီးမြို့ရှိခလာရ83တပ်ရင်းဇေယျရေစခန်းချောင်းချားစခန်း မြုပ်ဆုစခါရှာစီလိုစခံအပါဝင်စစ်ကောင်စီစခံ6ခုထက်မင်းတွေကိုဖေပွလ9ရက်နေ့မှာကန်လအူဆောင်နဲ့တွန်လှန်ပူပေါင်းတက်များကတပြိုင်နက်တည်းဝင်တိုက်ခဲ့ကြပါတယ်။အဲ့ဒီလိုအခြေအနေတွေကြောင့်စစ်ကောင်စီအနေနဲ့လေရင်ရဟယင်တွေ၃ပြီးဘုကိုယ်ရိုင်းအတွင်းကမြို့နယ်တွေမပေးရရင်အဲ့အတွက်အပြင်းထန်ခုခံပိတ်ဆို့နေခြင်းဖြစ်တဲ့အစမ်းဖက်အာနာသိမ့်ခဲ့တဲ့ စကောင်းစီအနေနဲ့နေပြည်တော်နဲ့ပတ်သက်ပြီးစိုးရိမ်စိတ်ကတိကျပဲလားဆိုတော့မဟုတ်ပါဘူး။နောက်ဆက်တွဲစစ်တပ်ထောက်ခံတဲ့ဝါရဖြတ်မီဒီယာတွေကနေတွွန်လှင်းရင်တက်ဖွဲ့တွေရဲ့လှုပ်ရှားမှုတွေကိုသတိပေးပြောဆိုမှုတွေကတော့ကြားပြင်းနေမှမဝီခေါင်းဆောင်ပြီးအင်အား2000ကျော်မနှစ်ကတက်သွားပါပြီ။နောက်ချန်စစ်ကို့အတွက်ဒီမော့ဆိုနောက်ဖက်ချမ်းအနောက်ပတောင်ဖက်ရှိ BK စီပူ လေတိုရကိုတောင်ငူမှနေပြည်တော်ကိုဖောက်ထွက်မဲ့လမ်းတကြောရရှိနေယာယူထားကြပါရဲဘကိုးရုံမှတောင်ချီရှိ PDFKU များလည်းနေယာယူထားကြပါရဲရှာသောမှာရှိနေတဲ့ခူးယီထူဘီယူဟာ၃အဖွဲကစင်စကန်းဖက်မှမိုးပြင်းညာဖက်ကနေဖောက်ထွက်ပြီးနေပြည်တော်သို့ဝင်းဆောင်နိုင်ပါရဲ တိထားဖို့နဲ့ကြိုတင်ချိန်မောင်းနိုင်ဖို့ပါဆိုတော့အထူးတတိပေးချက်ပုံစံမျိုးစစ်ကောင်စီကဝါဒဖြန့်မီဒီယာတွေကနေပေါ်ပြထားပါဗျာ။ဒီတော့2021ခုနှစ်မှာစတင်ခဲ့တဲ့တုံလှန်ရေးချင်းဟာ2023ခုနှစ်ဆယ်လပိုင်း28ရက်နေ့မှာစတင်ခဲ့တဲ့တစ်တော်ညာနှစ်ခွန်းဆစ်စင်ရင်တဲ့အတူစစ်ကောင်စီကိုဖိနှိပ်မှုတွေများစွာပေးနိုင်ခဲ့ပါဗျာ။ရှမ်းမြောင်မှာမုံကိုဖောင်းဆိုင်ကျူကိုပန်ဆိုင် ကုံချန်း၊ကွမ်းလုံ၊ချင်းရွှေဟော၊ဟူပန်၊တိန်ငီ၊ကော့ခိုင်၊ကွမ်းလုံ၊နန်ဆန်၊မန်တူ၊နတ်မတူ၊မိုင်းငော့၊မိုင်းလုံ၊နန်ခါအစားရှိတဲ့မြို့များစွာကိုတတိယနှစ်ခွန်စစ်စည်းကာလတွင်မှပင် MNDAA နဲ့ TNLA တပ်တွေကမဟာမိတ်တပ်များနဲ့ပူးပေါင်းပြီးတိုက်ပွဲရရှိခဲ့ပါတယ်။ ရခိုင်တတအေအေဖက်မှလည်း2023ခုနှစ်နိုမာလ13ရက်မှစပြီးယတိတောင်မြို့နဲ့အတွင်းရှိစစ်ကောင်းစီရဲ့ချင်းခါလီနဲ့ဒုံးပိုက်စခန်းကိုစတင်တိုက်ခိုက်သိမ်းပိုက်ခဲ့ပြီးလက်ရှိအချိန်ထိကြောက်တော်မြောက်ဦးမင်းပြပောက်တော်မြေပုံပလဝဆမီမြုပ်တွေကိုသိမ်းပိုက်ရရှိထားပြီးဖြစ်တဲ့ဒါပြင်ဘူးတီတောင်မောင်တော်ယတိတောင်ပုံနာကျုံ စစ်တွေမြို့တွေကိုရခိုင်တပ်တော် AA မှဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးကြောက်ဖြူအာရမ်ဘေမြို့တွေမှာတော့စစ်ကောင်စီဖက်မှခွာဆက်ပြင်းပြင်းနေပြီပဲဖြစ်တယ်။လက်ရှိမှာရခိုင်ပြည်နယ်အတွင်းစစ်ကောင်စီဖက်မှတောင်ကုတ်မန်အောင်တန်တွေ ग्वा မြူနယ်တွေကိုသာအပြည့်အဝထိမ့်ချုပ်ထားနိုင်တဲ့အခြေအနေပဲဖြစ်ပါတော့တယ်။လည်းနဲ့ကိုင်းတောလှန်ရေးဟာရှမ်းမြောက်ရခိုင် တောင်ပိုင်းတိုင်းနဲ့ရက်တက်နေတာမျိုးမဟုတ်ပါဘူး။ရှမ်းပြည်နယ်တောင်ပိုင်းမှာဆိုရင်လေပေါအုစော်ွားရိခက်ဆစ်စစ်အုပ်ချုပ်ခဲ့ပြီးစော်ွားခွန်ကြီးနောက်ဆုံးအုပ်ချုပ်ခဲ့တဲ့ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့ကိုဇန်နဝါရီလ25ရက်နေ့မှာတော့ပေါအုအမျိုးသားတက်မရော PNL L PNL A ကမဟာမိတ်တက်များနဲ့အတူတိုက်ခိုက်သိမ်းပိုက်ရရှိခဲ့ပါတယ်။ ဒါပြေဟူပုံမျိုးမှာလဲစကောင်စီနဲ့ပအိုးပြည်သူစက် PNO ပူပေါင်းတက်များနဲ့ PNL တို့အကြားတိုက်ပွဲတွေဖြစ်ပွားလဲရှိပါတယ်။အခုလိုရှမ်းမြောက်ရှမ်းတောင်တောင်ပိုင်းစစ်တီဒါရခိုင်ပြည်နယ်အပအဝင်တဏ္ဏံကလုံးကိုစစ်ရင်ဆိုင်ထားရတဲ့စကောင်စီအနေနဲ့နေပြည်တော်နဲ့အနီးဆုံးအထီတွန်လိုင်းအင်အားစုတွေရဲ့ထိုးဖောက်လာမှုကိုမတိပဲမနေပါဘူး။ မတက်တာလို့သာမျက်စိစုံမိတ်နေရပေမဲ့ကြမ်းရှိနေတဲ့လုံပိုင်ခွေအနာအပါဝဲလက်နဲ့အားကိုနဲ့စစ်မှုထံဥပရိကိုအသေးအံဖောဆောင်နေရတာဖြစ်တယ်။ဒါပြင်ခရင်အမျိုးသားအစီယုံခဲအညူရဲ့ပြိုးရေးဆူခွင့်ရှိသူပရိုစတော်နီရဲ့ပြိုးဆူချက်ဆိုပြီးစစ်ကောင်စီဖက်ကနေပြည်တော်မှာလုံခြုံရေးတွေပို့တုံးမြချထားပြီးစစ်ဘိုလ်ချုပ်တွေထိတ်လန့်နေတယ်လို့သိရှိရပါတယ် အချုပ်အားဖြင့်ဆိုရရင်စစ်အာဏာရှင်ဖြုတ်ချရတဲ့ဒိုင်းသားလူမျိုးပေါင်းစုံအနေနဲ့နေရပေါင်းစုံကနေတိုက်ထုတ်နေပြီးအောင်ပွဲရရှိမှုတွေကလည်းမြင့်မြင့်ပဲဖြစ်တယ်။ဒီတော့စစ်အာဏာရှင်တွေအခြေစိုက်တဲ့နေပြည်တော်အနေနဲ့ဘုကိုယ်တိုင်းမလေးတိုင်းကရင်နီစတဲ့ဖြင့်နေရပေါင်းစုံကနေတုန်လှန်ရင်းတက်ဖွဲ့တွေအနေနဲ့ဘလို့စစ်ပြူဟာတွေနဲ့ထိုးပေါက်လာနိုင်မလဲဆိုတာကိုဆက်လက်စောင့်ကြည့်ကြရမှာပဲဖြစ်ပါရဲ့ရှင်။

Tað er ikki